Hello, Alma Minglaba, Cooking Therapy Channel ma jo so ba de. Di ni ma Elva ga ngape ko long wa ma ma be, phase the ma CCE le phi aw chaw bi, chin gan set a sa to le ne lou pya da ma phit ba de. Elva di ma ngape nga tong ba de, a ta ko chit ba me no. Ngape nga me ya bu so le, tacha nga ngamyet chin le tong lu ya ba de. Ngape chit ga 15 jet tong ba de no. Di ngape chit the ko sa le phe zon to wa, che ta mo le phe zon de zon, san nwin mo le phe zon to wa, chou de long. Jatun phyu a ye thamin sa zon de zon, jin a ye thamin sa zon to wa the ba de. Yang phu mo thamin sa zon de zon le the ba de. Da ri a long ko tama aw ne be ba de. Ngape ko di lo chou ne pyaw mu mo the ne be de atwan ngape ga po ya da saim mi, join e le ne po nu nyan bi sa kaung ba de no. Sain dwe ma a ta chi chi be cha di lo ni thong na mya ba de no. Ko ga ngape ji be ti san chai de so le ma the le ya ba de no. Pi yin la ma ngape ri a yan ma kan aw si nei nge the bi ngape da li ri si la de thi paw pe ba de. Di lo paw pe မသာငဖေကဒီတိုင်းပြော့နေတာကနေအသားကတင်းပြီးစီးလာပါလိမ့်မယ်နော်ငါမင်းလောက်တေချာနာနာလေးပောက်ပြီးရင်နော်ငဖေစီးစီးလေးရပါပြီသူ့ကိုစီနေငယ်တုပ်ပေးပါတယ်မချောက်သွားအောင်လို့ပါ Now ထဲမဲ့ပကင်ထဲမှာစီနေငယ်တုပ်ထားပါတယ်ငဖေလေးတွေလုံးပြီးထဲထားရင်မကတ်အောင်လို့ပါဒါဆိုငဖေလေးတွေလုံးပြပါမယ်နော်အရင်ဆုံးလက်ကိုစီအနေငယ်တုပ်မယ်လုံးတဲ့နေရာမှာအာရင်ဆိုင်ဆရာမလိုပါဘူးเนาะလက်ဖွားထဲမှာပဲဖွဖွားလေးပဲညှစ်ညစ်ပြီးလုံးမေးသွားရုံမှာအဘာကဒီမှာငဖဲအစာတုတ်လုံးမှာဆိုတော့အရှိပုံလေးတွေပဲလုံထားပါဗျဒါဆိုရင်အားလုံးလုံးပြီးသွားပါပြီเนาะပြီးရင်အိုးထဲမှာစီကူမီအေးနဲ့ထားပြီးငဖဲလေးတွေကိုစီထဲမှာထည့်ပါမယ်အရင်ကြအောင်တော့မထည့်ပါနဲ့เนาะဘာကြောင့်လဲဆိုတော့သူကအသားကြက်လိုင်းပွားလာမှာမဟုတ်လို့ပါမီးကိုကအေးလေးနဲ့ပဲကြော်ပေးပါเนาะအရင်မှုထဲမှာကြော်ရင်အပေါ်သားကမအိပဲကျွတ်ပြီးမှသွားပါမယ်တစ်ဖက်ကနည်းနည်းအယောင်ပြောင်းလာပြီဆိုရင်နောက်တစ်ဖက်ကိုလမ်းပေးပါတယ်ဒီနောက်တစ်ဖက်ကိုလည်းခုနလိုပဲအယောင်လေးနည်းနည်းပြောင်းလာအောင်ကြော်ပေးပါတယ်ပြီးရင်ရင်းရင်းအနှဲငယ်ထည့်ပြီးပြုတ်ကြော်လုပ်ပါမယ်ဒီတိုင်းကြော်တာထက်ဆိုင်ပြုတ်ကြော်လုပ်တာကပိုမမြန်ကျက်စီပြီးငဖဲလုံးလေးတွေကိုလည်းအီအီလေးဖြစ်စေပါတယ်နော်ပြီးရင်အဖုံးအုပ်ပြီးရေခန့်အောင်10မိနစ်လောက်ကြော်ပါတယ်10မိနစ်ကြာပြီးနောက်ရေတွေခန့်သွားပြီဆိုရင်တော့ရပါပြီငဖဲလေးတွေကဖုံးပေါင်းလေးတွေဖြစ်သွားပါပြီနော်အယောင်လေးကလည်းဒီလိုအနီထားလေးဆိုရပါပြီနော်ဒါဆိုမီးပိတ်လို့ရပါပြီအားလုံးကိုမီးပိတ်ပြီးတာနဲ့စီစစ်စကားလေးနဲ့ခတ်ထုတ်ပြီးစီစစ်ပေးပါတယ်ဒါဆိုရင်လုံးဝမမာတဲ့ငဖဲဖောင်းဖောင်းအီအီစီစီလေးတွေရပါပြီရှင်။ Now ချင်းငန်ဆက်အစာသွတ်လုပ်ဖို့အတွက်ပပလေးတွေချစ်ထားတဲ့ကော်ဖီထည့်ကိုပပလီးထားတဲ့ရှောက်ရက်လေးတွေထည့်ပါရယ်။ပြီးရင်ငရုတ်သီးစိမ့်နဲ့အဘကတော့များထည့်တယ်။ကမရာသီးနှလုံးအရေးညှစ်ထားတာလည်းထည့်မယ်။မမရာရီကတော့ထမင်းစားစွန်းနှစ်စွန်းထည့်ပါရယ်။ကြသားမုတ်ကလက်ဖေးစွန်းတစ်စွန်းပြီးရင်အရသာအလုံးနဲ့ကော်ဖီကိုတေးချာလေးရောပေးပါရယ်။ကော်ဖီကအရေးတွေထွက်လာပြီးနည်းနည်းပြော့လာပါလိမ့်မယ်နော်ဒီအချင်းတုပ်လေးကချင်းငန်ဆက်ဖြစ်ပြီးရှောက်ရက်လေးလည်းပါတော့မှုေးနေတာပါပဲနော်ကဲအဲ့ဒါဆိုအစာသွတ်ဖို့ငဖဲကြော်ကိုခလဲမှခွဲပါတယ်ငဖဲသားလေးကအထဲမှာအသားပြပြလေးနဲ့စီးနေတာပါပဲနော်ဒီခွဲရတဲ့တဲကိုခုနကဆက်ထားတဲ့အချင်းတုပ်လေးကိုထည့်ပါမယ်အစာလေးတွေအလုံးသွတ်ပြီးရင်နော်သုံးဆောင်လို့ရပါပြီနော်မဖဲလေးကလည်းအီအီထုတ်ထုတ်စီစီလေးနဲ့လုံးဝမမာပဲအချင်းလေးကလည်းချင်းငန်ဆက်ကွက်တီအဆက်တက်လေးဆိုတော့အရင်စားကောင်းပါတယ်နော်အဲ့တော့အားလုံးကိုလည်းလှူစားကြည့်စေချင်ပါတယ်အဆုံးထိကြည့်ပေးတဲ့အတွက်လည်း thank you ပါဒီဗီဒီယိုလေးကိုကြိုက်တဲ့ဆိုရင် like and follow လုပ်ဖို့မမေ့ပါနဲ့နော်နောက်ဗီဒီယိုတွေမှာလည်းထပ်တွေ့ပါမယ်နော်